ခရိုင်းမီးယားကျွန်းဆွဲနာမှာဖြန့်ကျက်ထားတဲ့ရုရှားရေတပ်ကိုယူကရိန်းရဲ့ဝေဟင်နဲ့ရေပြင်ဒရုန်းတွေကတိုက်ခိုက်ခဲ့တယ်ဆိုတဲ့မှတ်တမ်းဗီဒီယိုတချို့ထွက်ပေါ်လာပါတယ်။ပြီးခဲ့တဲ့သတင်းပတ်ကုံကဆီဗတ်စတိုပိုမြို့မှာရှိနေတဲ့ပင်လယ်နက်ရေတပ်ဖွဲ့ဟာချိန်ချောက်မှုကြီးမားတဲ့ဒရုန်းတိုက်ခိုက်မှုတစ်ခုနဲ့ကြုံတွေ့ခဲ့ရတယ်လို့ရုရှားကောက်ွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။အဲ့ဒီတိုက်ခိုက်မှုကိုယူကရိန်းကစီမံကျူးလွန်ခဲ့တယ်လို့ရုရှားကဆွဆွဲပြီးရန်သူဒရုန်းတွေကိုအအောင်မြင်မြင်ဖျက်ဆီးနိုင်ခဲ့တယ်လို့လည်းပြောပါရယ်။ယူကရိန်းကတော့ရုရှားရဲ့ဆွဆွဲချက်အပေါ်ဝန်ခံတာငင်းဆိုတာဘာမှမရှိပါဘူး။ဒီတိုက်ခိုက်မှုအတွင်းရုရှားပင်လယ်နက်ရေတပ်ရဲ့အလန်တင်ရေရင် Frigate စစ်သည်မော်ကြီး Admiral Makarov နဲ့တခြားရေရင်တချို့ထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့တိတိကျကျအတည်မပြုနိုင်ပါဘူး။online မှာပြန့်နှံ့လာတဲ့ video တွေထဲမှာတော့ October 29ရက်တိုက်ခိုက်မှုမှာပါဝင်တဲ့ရေပေါ်သွား drone motor boat တစ်စီးကရိုက်ကူးထားတဲ့ video မှတ်တမ်းမှာတော့ရုရှားရေတပ်ရဟတ်ယာဉ်တစ်စီးကအဲ့ဒီ drone ကိုကြားဖြတ်ဟန်တာဖို့တရဇက်ပစ်ခတ်နေတာတွေ့ရပါတယ်။စုံစမ်းရေးအရာရှိတွေနဲ့နှိဆက်သူတဦးကတော့ရုရှားရေတပ်ဟာဒါဇင်နဲ့ချီတဲ့ drone တွေရဲ့တပြိုင်တည်းတိုက်ခိုက်မှုကိုအသေးအတန်ခုခံခဲ့ရပြီးစစ်သည်မော3စီးထက်မနည်းအထိခိုက်ရှိခဲ့တယ်လို့ပြောပါတယ်။အဲ့ဒီရေပြင်နဲ့ဝေဟင် drone တွေဟာပြက်မက်စီအပြက်စီးခံပြီးထိုးစိုက်ဖောက်ခွဲတဲ့ kamikaze drone အမျိုးအစားတွေလို့လည်းဆိုပါရယ်ဒီတိုက်ခိုက်မှုနဲ့ပတ်သက်လို့ယူကရိန်းကို Britain နဲ့ Canada အစိုးရတွေကနောက်ွယ်ကနေသတင်းချက်လက်ပိုင်းနည်းပညာပိုင်းတွေထောက်ပံ့တယ်လို့ရုရှားကဆွဆွဲပါရယ်အခုဖြစ်စဉ်ကိုအကြောင်းပြုပြီးပင်လယ်နက်မှာယူကရိန်းရဲ့ကောက်ပဲတိနှံတင်သင်းမောတွေဖျက်တမ်းခွင့်ပြုထားတဲ့မူလသဘောတူညီချက်ကိုပယ်ဖျက်ကြောင်းရုရှားကတစ်ဖက်သက်ကြေညာခဲ့ပါရယ်ခရိုင်းမီးယားကျွန်းဆွဲဟာယူကရိန်းပိုင်နက်ဖြစ်ပေမဲ့2014ခုနှစ်မှာရုရှားတပ်တွေကဝင်ရောက်သိမ်းပိုက်ထားခဲ့ပါတယ်။ရုရှားဟာအရင်ကလည်းခရိုင်းမီးယားမှာရှိတဲ့ယူကရိန်းစစ်ရေးပစ်မှတ်တွေကိုတိုက်ခိုက်ခဲ့ပူပြီးဖြစ်ပါတယ်။